တသားမီမီလေးတို့ရေမင်္ဂလာပါရှင်ဒီနေ့ရောပုံမြင်ဖတ်ပြီးသွားကြပြီလားမဖတ်ရသေးဘူးဆိုရင်ဒီနဲ့တူတူလိုက်ပြီးတော့ဖတ်ကြမယ်နော်နားထောင်ကြမယ်ဒီနေ့ဖတ်ပြမယ်ပုံမြင်လေးကတော့ဒါပုံမြင်ဆိုတာတဲ့တသားတို့တိထိုက်တဲ့အကြောင်းလေးကိုပြောပြမှာပေါ့နော်စာအုပ်ကလေးပါဆိုတော့ဒီနေ့ဖတ်ပြမယ့်စာအုပ်လေးကတော့ဆီယမနွယ်နီကံဝင်ကလေးတွေကိုသင်ပေးပါဘောင်းမီဝစ်ကြမယ်ဆိုတဲ့စာအုပ်ကလေးကိုတီကဖတ်ပြပေးမယ်နော်ဒါကတော့တသားမီမီလေးတို့တချာလေးဂရုစိုက်ရမယ့်အရာလေးပေါ့နော်တခါတော့ကတဲ့ပေါက်နဲ့ကောက်ဆိုတဲ့ကလေးလေးနှစ်ယောက်ရှိတတ်တယ်သူတို့နှစ်ယောက်မှာတဲ့အကျင့်ဆိုးလေးတစ်ခုရှိတယ်အဲ့ဒါကတော့တဲ့သူတို့ကအောက်ခံဘောင်းမီမဝစ်ချင်ကြဘူးလေဖေနဲ့မေမေကတဲ့အောက်ခံဘောင်းမီဝစ်ဖို့ပြောပေမဲ့သူတို့နားမထောင်ကြဘူးဘောင်းမီဝေးရတာကြက်တဲပူရဲဆိုပြီးတော့တဲ့မေမေတို့အနားမှာမရှိတာနဲ့ဘောင်းမီကိုချွတ်လိုက်တာပဲဒီလိုနဲ့တဲ့ပေါက်တို့3နှစ်ပြည့်တဲ့အခါမေမေကသူတို့ကိုမူကြိုစပို့တယ်မူကြိုမှာတဲ့တငယ်ချင်းတွေအများကြီးရတယ်မူကြိုမှာတငယ်ချင်းတွေနဲ့အတူတူတချင်းဆိုကြတယ်တငယ်ချင်းတွေနဲ့အတူတူကစားကြတယ်တငယ်ချင်းတွေနဲ့အတူတူစာသင်ကြတယ်နေ့လေရောက်တဲ့ခါကျတော့နေကအရန်ပူလာတာပေါ့ပေါက်နဲ့ကောက်လေးလေတဲ့ဘောင်းမီဝေးထားတာပူရဲကြက်တယ်ဆိုပြီးတော့စိတ်ညစ်လာတာပေါ့သူတို့ကကျင့်သားမရတော့ဖြစ်သွားတာပေါ့နော်ဝတ်ပေးတဲ့အခါမှာလေအိမ်မှာချွတ်တဲ့အခါကျတော့သူတို့မှဝတ်လေဝတ်ထားမရှိတော့အဲ့တော့လူအများနဲ့ကျတော့အခက်တွေ့တာပေါ့အဲ့ဒါနဲ့သူတို့အိမ်မှာနေတယ်လို့ဘောင်းမီကိုချွတ်ချလိုက်တယ်ဒါကိုမြင်တော့ကလေးတွေကပြီးဆီယာမကိုလှမ်းပြောကြတာပေါ့ကွယ်နော်ဆီယမကြီးကောဘောင်းမီဝစ်ဖို့ပေါဘောင်းမီချွတ်နေတယ်ဆိုပြီးတော့လှမ်းပြီးဆီယမကိုပြောကြတယ်တငယ်ချင်းတွေဝိုင်းအော်တော့တဲ့ပေါတို့လည်းရှက်သွားတာပေါ့ဒီအချိန်မှာတဲ့ဆီယမရောက်လာပြီးတော့တဲ့ပေါနဲ့ကောက်ကိုအော်နေတဲ့ကလေးလေးတွေကိုမအော်ဖို့ပြောလိုက်တဲ့နေ့လေတရေအိတ်ချိန်မှာတဲ့တခြားကလေးတွေအားလုံးအိတ်သွားပြင်မဲ့လေပေါတို့ကတော့အိတ်မရပါဘူးတငယ်ချင်းတွေဝိုင်းအော်ရာခံထားရလို့စိတ်မကောင်းဖြစ်နေကြတာပေါ့တသားမီမီလေးတို့လည်းအဲ့လိုမျိုးသူများရဲ့အားနဲ့ချက်မအော်ရဘူးနော်ဖေးမကူညီရမယ်နော်တယောက်နဲ့တယောက်ကအချင်းချင်းမတူတဲ့အတွက်ကြောင့်မို့လို့ကဲပေါက်နဲ့ကောက်လေးလို့လည်းတသားတို့မီမီတို့ကမလုပ်ရဘူးနော်ဖေတို့မီမီတို့ကတသားမီမီလေးတို့အတွက်ဘောင်းမီလေးတွေဝတ်ပေးတယ်အင်ကြီးလေးတွေဝတ်ပေးတယ်ဆိုလို့ရှိရင်ဘာကြောင့်ဝတ်ပေးတာလဲဘာကြောင့်ဒီလိုမျိုးတသားတို့ကိုဝတ်ဖို့လိုတာလဲဆိုတာလေးကိုပြန်ပြီးလို့ရတယ်နော်ကဲဒါကိုမြင်တဲ့ဆရာမကတဲ့ပေါက်တို့ကိုနှိုးလိုက်တယ်ပြီးတော့တဲ့သူတို့ချွတ်ထားတဲ့ဘောင်းမီလေးတွေပြန်ဝစ်ပေးပြီးတော့တဲ့ဘာကြောင့်ဘောင်းမီဝစ်ဖို့လိုတာလဲဆိုတာကိုရှင်းပြတဲ့ကဲတသားမီမီလေးတို့သိချာနားထောင်မယ်နော်ဘောင်းမီဝစ်ထားတဲ့အခါတဲ့ရာသီဥတုတန်ခံနိုင်နေပူရင်လည်းဘောင်းမီလေးကအပူတန်ကိုကောက်ွယ်ပြီးတယ်မိုးရွာရင်လည်းရေမစုပ်အောင်လို့လုပ်ပေးတယ်လို့အေးလာရင်လည်းနှွေးထွေးလာအောင်လို့လုပ်ပေးတယ်ကလေးတို့ရဲ့ခန္ဓာကိုယ်အောက်ပိုင်းကိုဖုံနေသဲတွေယောဂပိုးတွေမဝင်အောင်လဲဘောင်းမီလေးကကာပေးထားတာပေါ့ကလေးလေးတို့ရဲ့မမြင်အပ်တဲ့နေရာလေးတွေကိုတဲ့လူမြင်အောင်မထားရဘူးနော်ဖုံးထားရမယ်အောက်ခံဘောင်းမီလေးတွေဝတ်ထားတော့တဲ့ကိုယ့်ရဲ့ကိုယ်ပိုင်နေရာလေးကိုသူများကမမြင်ရတော့ဘူးပေါ့ဒါကြောင့်တဲ့စကက်တို့ထမင်းတို့ပစိုးတွေဝတ်ရင်လေအထဲမှာအောက်ခံဘောင်းမီလေးအမြဲတမ်းဝတ်ရမယ်အောက်ခံဘောင်းမီလေးဝတ်ထားတော့နွေးထွေးရှိတာပေါ့ဘာအေးပတ်ပြီးတော့နေမကောင်းတာမျိုးမဖြစ်တော့ဘူးပေါ့တကယ်လို့တဲ့ဘောင်းမီကပိုးရတက်တယ်ဆိုရင်အသားအေးပြီးပွားတာလေးတွေကိုရွေးဝတ်လို့ရတယ်ဘောင်းမီကိုအပြင်သွားရင်လည်းဝတ်ရမယ်အိမ်မှာနေရင်လည်းအမြဲဝတ်ထားရမယ်အဲ့ဒီတော့တဲ့ပေါက်ကလေးနဲ့ကောက်ကလေးကဆရာမရှင်းပြတာလေးကိုနားထောင်ပြီးတဲ့အခါမှာတဲ့ပေါက်လေးတို့လည်းနားလဲသွားပြီးတော့နောက်ဆိုလို့ရှိရင်အမြဲဘောင်းမီဝတ်ပါတော့မယ်ဒီဆရာမကိုကတိပေးလိုက်ကြပေါ့ဒီအချိန်ကစားပြီးတော့ပေါက်နဲ့ကောက်လေးဟာမူကြုံမှာပဲတော့မှဘောင်းမီချွတ်မချတော့ဘူးလေကွယ်ဘယ်နေရာသွားဆရာမမှားထားတယ်လို့ဘောင်းမီလေးဝေးပြီးအမြဲသွားကြတယ်ကဲဘာဖြစ်လို့ဘောင်းမီဝေးရတာလဲကလေးတို့ရေလူမြင်ကွင်းမှာဘာဖြစ်လဲ
ကိုတုံးလုံးတီးနဲ့မနေရဘူးတဲ့နော်အောက်ခံပေါင်းပြီးအမြဲဝေးရမယ်တဲ့လူမြင်ကွင်းမှာအဝတ်အစားတွေကိုလည်းမလဲရဘူးနော်တေးတက်နေရကိုသွားပြီးတော့ကိုတခြားလူမမြင်အောင်လို့တကားတွေလိုက်ကားတွေစသဖြင့်ပိတ်ကားပြီးတော့မှအဝတ်လဲရမယ်တခြားလူတွေအဝတ်လဲရင်လည်းမကြည့်ရဘူးနော်တတမီမီလေးတို့ဒီဖက်ပြတာလေးကိုတေးချာနားထောင်ခဲ့ရလားနားထောင်ပြီးလို့ရှိရင်လည်းပေါက်နဲ့ကောက်ကလေးကိုပဲနော်ဘောင်းမီတွေကိုချုံမချရဘူးဘောင်းမီတွေဝတ်တယ်အင်ကြီးတွေဝတ်တယ်ဆိုတာကကိုရဲ့ကိုပိုင်နေရာလေးတွေသူများကိုပေးမမြင်ရအောင်လို့အပူဒဏ်နဲ့အေးဒဏ်တွေကာကွယ်ရအောင်လို့ဖြစ်တယ်နော်တတမီမီလေးတို့တေးချာလေးနားထောင်ပြီးလိုက်နာရမယ်ကဲဒါကတော့မေမေတို့ဖေဖေတို့အတွက်ကိုထပ်ပြီးတော့စာသားလေးဖတ်ပြပေးပါမယ်နော်ကလေးတွေကိုအောက်ခံပေါင်းပြီးမဝတ်ပေးဘဲနဲ့ကိုလုံးကြီးထားတာဟာတိတ်အရေးကြီးတဲ့ကိစ္စမဟုတ်ဘူးလို့တချို့ကယူဆကြပါတယ်တကယ်ကအောက်ခံပေါင်းပြီးဝတ်ဖို့လေ့ကျင့်ပေးခြင်းဟာကလေးတွေကိုသင်ပေးရမယ့် sex education ရဲ့အခြေခံအချက်တစ်ခုဖြစ်ပါတယ်ဒီစာအုပ်ထဲမှာရှင်းပြထားသလိုပဲအောက်ခံပေါင်းပြီးဝတ်တဲ့အခါကလေးအတွက်နေရတာဒီနေ့ထွေးရှိမယ်အေးပတ်တာတို့ဖုံနဲ့သဲတွေဝင်တာမျိုးတို့မဖြစ်နိုင်ဘူးစီလန်ချောင်းပိုးဝင်တာမျိုးမဖြစ်အောင်လည်းကောက်ွယ်ပေးသလိုမိမိရဲ့ကိုယ်ပိုင်နေရာတွေကိုသူများတွေအလက်တကူမမြင်အောင်ထားရမယ်ဆိုတဲ့အချက်ကိုကလေးသိလာအောင်သင်ပေးရလဲရောက်ပါတယ်ဒါပေမဲ့ကလေးတွေကအရန်ကြက်တဲ့ဘောင်းမီတွေဆိုဝတ်ဖို့နင်းဆန်တတ်ပါတယ်ဒါကြောင့်အောက်ခံဘောင်းမီဝတ်တဲ့အခါကလေးတွေအတွက်အရန်ကြက်တာမျိုးမဝတ်ပေးဘဲခြေသားပေါက်ပေါက်ဘောင်းမီတွေဝတ်ပေးသင့်ပါတယ်ဒါအပြင်အဝတ်စားလဲတဲ့အခါမှာလည်းတီးတန့်နေရာကိုသွားပြီးကိုတခြားသူမမြင်ရအောင်တကားလိုက်ကာစသဖြင့်ပိတ်ကာပြီးမှအဝတ်လဲဖို့ကလေးတွေကိုလေ့ကျင့်ပေးသင်ပါတယ်။ငယ်စဉ်ကလေးကမိမိခန္ဓာကိုယ်ရဲ့တီးတန့်နေရာတွေကိုအခြားသူအလွယ်တကူမမြင်အောင်ထားဖို့ကလေးကိုသင်ပေးတဲ့အခါကလေးတွေလည်းကိုယ့်ရဲ့ private part ဟာကိုယ့်အတွက်လှုပ်ဝက်အပ်တဲ့ခန္ဓာကိုယ်အစိတ်ပိုင်းဆိုတာသိလာပြီးတခြားသူတွေက private parts ကိုလာထိတာကာယနာမျိုးလှုပ်လာရင်ခွင့်မပြုရဘူးကိုကာကွယ်ရမယ်ဆိုတဲ့အသိကိုရစေပါတယ်ကဲဒီစာအုပ်ကလေးကိုတီကဖတ်ပြပေးပြီးသားပြီဖြစ်တဲ့အတွက်ကြောင့်တတမီမီလေးတို့မေမေတို့လည်းအသိဉာဏ်လေးတစ်ခုလောက်တော့တိုးလိမ့်မယ်လို့ယုံကြည်ပါရဲ့ရှင်နောက်ပုံမြင်နေမှာလည်းဘယ်လိုမျိုးဘ ഹു တုတ္တဖြစ်ပေါ်အကြောင်းအရာလေးတွေကိုဖတ်ပြပေးအောင်မယ်ဆိုတာလေးကိုနားဆင်ပေးပါအောင်ရှင်ကျေးဇူးအများကြီးတင်ပါတယ်စာအုပ်လေးတွေကိုတိထက်ပိုပြီးဖတ်ချင်နေဆိုရင် like and follow လည်းလုပ်ပေးဖို့မမေ့ပါနဲ့အောင်နော်